ရန်တော်ရှင်သူမြတ်ဗျာဒီကနေ့သာသနာတော်နှစ်2568ခုနှစ်ကောဇာတက္ကရာ1385ခုနှစ်နှစ်တော်လားဆုံးသုံးရင်ခရစ်နှစ်2023ခုနှစ်ဒီဇင်ဘာလ30ရက်စနေနေ့နံနက်ချိန်ကမှဆက်ချမိုင်တော်ရဓမ္မစင်တာတွင်စင်ကျင်းပပြုလုပ်တော်73ချိန်မြောက်သုံးရတာဝိပဿနာတရားစခန်းတရားစခန်းဒုတိယနေ့တရားကိုတရားအလှူတော်အဖြစ်ခရစ်စတန်ဆူစီတန်လူစီတန်မိသားစု USA မှာဓမ္မဒါနကုသိုလ်တော်အဖြစ်မြတ်တော်နိဗ္ဗာန်ကိုရည်မှန်း၍လူဒန်းထားကြပါရဲ့ရှင်ဗျာတို့ဖြစ်ပါ၍ဒီကနေ့တရားစခန်းဒုတိယနေ့ပထမအချိန်ကိုနမောတတ္တ၃ချိန်ရွတ်ဆိုကြတော်ပြီးစတင်ကြပါစို့ဗျာNamo Dada Bhagavato Arahato Dhamma Dhammo Dada Namo Dada Bhagavato Arahato Dhamma Dhammo Dada Namo Dada Bhagavato Arahato Dhamma Dhammo Dada စီရတော်ဘုရားဓမ္မတရဏဂုံ၃ပါးနှင့်ကိုမတိလာတော်မြတ်ကိုအခံယူဆောက်တည်ရန်အတွက်ဘုရားမြတ်ဆုံးယတနာတရားမြတ်ဆုံးယတနာတန်ခါမြတ်ဆုံးယတနာယတနာမြတ်၃ပါးမိဘစီရတမားတို့အားဩဃာတကတော်ကျူဖြင့်ညညာဖြတ်ဖြတ်ရွတ်ဆိုကတော်ကြပါစို့ဩဃာတဩဃာတဩဃာတဘုံတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်တို့သည်တန်တရားဆက်ဆက်မှယခုရှိန်ထိလောဘတရားနှိပ်စက်သည့်အလျောက်ဒေါသတရားနှိပ်စက်သည့်အလျောက်မောဟတရားနှိပ်စက်သည့်အလျောက်ဖျားတရားတန်ခါယရနာမြတ်သုံးပါးနှင့်မိဘစရာတမဂျေဇုရှင်များတို့အပေါ်၌ကာယကံဝစီကံမနောကံတပ္ပဒေါသခတိန်သောပြစ်တို့ရှိကြပါကုန်၏တို့ပြည့်တို့သည်မကောင်းကျိုးကိုသာဆောင်တတ်ပါ၏တို့ပြည့်တို့ကိုနောက်အခါဆောင်စည်းနိုင်ရန်အလိုငါဒီကံခွင့်လွှတ်ကြပါယံတောင်းပန်ဝိညာဉ်ကြောပါ၏ရှင်ဘုရားဘုရားတရားသံဃာဤရဏမြတ်၃ပါးတို့ကိုယုတ်သေးမြန်တို့လက်အောင်မိုး၍ရှိခောပုဇောဘုမျိုးမံရှုကရောကြာရသောတကိစ္စကာရဝပဏာမကောင်းမှုကုသိုလ်ကံစေရဏံတို့ကြောင့်အလုံးသောဤယောဂိတရုဇင်ပေါင်းတို့သည်အလုံးသောနာကောင်းနာမြတ်နာပေါင်းတို့သည်ကျင်းမာခြင်းရှင်းသာခြင်းယောဂဗယတွေကင်ဝေခြင်းစည်းဝါဥစ္စာတွေတိုးတက်ခြင်းဘုံကံတွေကြီးမားခြင်းတို့နဲ့ပြည့်စုံပြီးတော့
ဒီဘဝဤခန္ဓာဖြင့်သစ္စာလေးပါးကိုလွယ်ကူစွာထိုးထွင်းသိမြင်နိုင်ကြသည်ဖြစ်ကြပါစေ။ဆရာတော်ဘုရားပေးတော်ဆုံးနေပြည့်စုံရပါလိမ့်ရှင်ဘုရား။အဟံဗန္တိအဟံဗန္တိဣတရဏိနာတဟဣတရဏိနာတဟနဝေကသမ္ပန္နကတံနဝေကသမ္ပန္နကတံဥဘောတ္ထသီလံဥဘောတ္ထသီလံဓမ္မယာစမေဓမ္မယာစမေအနောဂဟံကတဝါကဟံကတဝါသီလံတေထသီလံတေထမေဘန္တိမေဘန္တိယမဟံဝဒာမိတံဝတေထအမဗန္တိပါရှင်ဘုရားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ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 ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိတတိယံပိဗုဒ္ဓံတရဏံဂစ္ဆာမိတတိယံပိဓမ္မံတရဏံဂစ္ဆာမိတတိယံပိသံဃံတရဏံဂစ္ဆာမိတတိယံပိဗုဒ္ဓံတရဏံဂစ္ဆာမိတတိယံပိဓမ္မံတရဏံဂစ္ဆာမိတတိယံပိသံဃံတရဏံဂစ္ဆာမိသိတရဏဂဟနံပရိပုံနံအာမဗန္ဒီပါရှင်ဖယားပါဏာတိပါဒံပါဏာတိပါဒဝေရမဏိတိခာပရံတမာရိယာမိအဒိနာဒနာဝေရမဏိတိခာပရံတမာရိယာမိအဗျမစရိယာဝေရမဏိတိခာပရံတမာရိယာမိမုဒ္ဒဝါရာဝေရမဏိတိခာပရံတမာရိယာမိဒုရာမေရယမစ္ဆပမာရဒါနာဝေရမဏိတိခာပရံတမာရိယာမိဝိကာလဘောဇနာဝေရမဏိတိခာပရံတမာရိယာမိနေစာဒိတာဝါရိတာဝိတုကာရတနာမာလာကန္တာဝိလေပနာဒါရဏမန္နနာဝိဘုဒနာဌာနာဝေရမဏိတိခာပရံတမာရိယာမိဩသာတယနာပါတယနာဝေရမဏိတိခာပရံတမာရိယာမိမေတ္တာသာဂတိနာစေတတာသဗ္ဗဘာနာပုရိသူပရိဒဝဝိဟာရဏံတမာရိယာမိဗမန္တေနသီလံသံပါတိထာအာမဗန္ဒီပါရှင်ဘုရားတရဏဂုံ၃ပါးနဲ့၅ပါးကိုပါသီလခံယူစောင့်တည်ပြီးတဲ့အခါမှာရှိဥစွာအာနန္ဒဘာနဝင်လေထွက်လေကမ္မထံဖြင့်အရှိကံတမန္တိတည်ထောင်ကြမယ်ဒါကြောင့်ယောဂီတို့ဉာဏ်စွာကြာကြာနနတင်ပလင်ခွေပါတေတျာကြာပြင်ဆင်ပြီးတော့တင်ပလင်ခွေပါခါကိုစန္ဒကောင်းကိုမောထဘေဘလည်းဘုံညာဘလည်းအတာလေးတင်းဒီဆိုယုံဘေးတင်ပါမယ်ရှိတာကိုလည်းရှိတဲ့ကြောင့်နောက်တစ်ကြောင့်ရှာပြီးတော့အလိုက်တင်လေးရှာထားမယ်ခန္ဓာကိုယ်ကြီးကိုတမင်တောင့်တင်းထားဖို့လေမလိုပါဘူး။ပါဂျိုရီ၊လေမုံဂျိုရီ၊ပေါင်ဂျိုရီကိုတောင့်တင်းထားတတ်တယ်။အာလုံကိုဒီတဲ့လိုက်တင်လေးထားပြီးတော့တင်ပလင်ခွေမှုန့်ကိုပြင်ဆင်လိုက်ကြပါမယ်။
မိမိရဲ့စိတ်ကလေးကိုသက်သောင့်သက်သာလေးအေးအေးချမ်းချမ်းလေးထပ်ပြီးတော့မိတို့ယောဂီတို့ရဲ့နှာခေါင်းဖျားလေထိတဲ့အရာကိုသိရှာကြည့်ပြီးတော့လေထိမှုကိုသိရှာကြည့်ပြီးတော့ထိတိုင်းသည်ဝင်လေကလေထိသွားလိမ့်မယ်ထွက်လေကလေထိသွားလိမ့်မယ်ကျန်တဲ့ခန္ဓာကိုယ်အစိတ်ပိုင်းတစ်ခုမှဂရုမစိတ်နဲ့တော့အာယုံမပြုတ်နဲ့တော့နှာခေါင်းဖျားလေထိတဲ့အရာကိုပဲကြည့်ပြီးတော့ထိတိုင်းသိပေပါထီတိုင်းသည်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 ဝင်လေကလေထိသွားတယ်ထွက်လေကလေထိသွားတယ်ထီမှုနေရာကိုစူးစူးဆိတ်ဆိတ်အာယုံပြုတ်ပေးပါထီးတဲ့နေရာကိုစူးစူးဆိတ်ဆိတ်အာယုံပြုတ်ပေးပါစိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့ထီတိုင်းသည်ပေးထီတိုင်းသည်ပေးအဂိုစင်တာနှာခေါင်းပြမှာစူးစူးဆိုက်ဆဲအာယုံစိုက်မယ်ခန္ဓာကိုယ်အစိတ်ပိုင်းတစ်ခုမှဂရုမစိုက်နဲ့လေကြောင်နေကွေးရင်အရှင်ထိုင်မိုင်လာတတ်တယ်ပြောရရင်တိတ်ယူရမယ်သဘောကိုယ့်ကိုယဉ်သူကသီနမိတ်တဆိုရဲယံသူကနိဝရဏ၅ပါးထဲကတပါးပဲအဲ့ဒါကိုကိုတမန်တိမရအောင်နှောင့်ယှက်ဖြစ်စည်းတတ်တဲ့နိဝရဏဆိုရဲယံသူသီနမိတ်တဒီကောင်ကကိုကိုလာတိုက်ခိုက်နေပြီကိုကသူ့ထက်ကောင်းတဲ့အင်အားနဲ့ပြန်လေတိုက်ခိုက်မှရတော့မယ်ကိုကောင်ကလက်နဲ့မနစ်မသေးဘူးအင်အားမသေးဘူးသီနမိတ်တကကိုကသူ့ထက်ကောင်းတဲ့အင်အားကတော့အာယုံစူးစိတ်မေဝင်ထွက်လေကိုထင်ရှားအောင်ရှုသွင်းရှုထုတ်လုပ်မေကိုရဲ့စိတ်ထင်းမှဝင်လေထွက်လေကိုထင်ရှားအောင်ရှုသွင်းရှုထုတ်လုပ်မေအဲ့ဒီတော့မှသူ့ကိုနိုင်မှာနော်
အရေကိုစံထားကောင်းတွေကိုမို့ထားခါရီကိုကုံထားကောင်းတွေကိုငုံထားရင်ယံသူကယံသူကဘလို့ဖြစ်မလဲအာကိုဖြစ်စီကိုကိုအထင်သေးတယ်ကိုကိုတိုက်ခိုက်ဖို့အတွက်သူကအင်အားတွေဖြစ်စီတယ်ဒါကြောင့်ခါကိုစံထားကောင်းကိုမို့ထားရင်နေနေရှိမ့်ကြပေါ့ဝင်နေထွက်လေကိုထင်ရှားအောင်ရှုသွင်းရှုထုတ်လုပ်ပေးပါခန္ဓာကိုယ်ကြီးကိုဂရုမစိုက်နဲ့တော့အာယုမပြုတ်နဲ့တော့နှကောင်းပြမဆူဆူဆိတ်ဆိတ်အာယုံကဒီလောက်ဆိုရပါလေမလုံးနဲ့အဲ့လောက်နဲ့ပဲအိတ်ငိတ်သွားတာအချိန်ပေါင်းမနေတော့ဘူးကိုယ့်ရဲ့ယံသူကနိဝရဏဆိုတာအင်အားတော်တော်ကြီးတယ်ကာမိစန္ဒနိဝရဏဗျာပါဒနိဝရဏအုတ်ဒိဇဂုတ်ကုဇတိနမိတ်တဝီဇိကေသတကယ်အင်အားကြီးတဲ့အကောင်းတွေကြီးပဲယခုယောဂီတို့တိုက်ခိုက်ခံရတာကတိနမိတ်တအရှင်ထိုင်မှိုင်းမှုန့်ဆိုတဲ့ဒီနိဗ္ဗာန်တိုက်ခိုက်ခံရတယ်လေချောင်းကိုစိတ်ရဲ့ကိုယ့်ရဲ့စိတ်ထဲမှာထင်ရှားနေအောင်ကြိုလွှားအောင်အရှင်ထိုင်မှိုင်းမှုန့်ကိုဖုံးလွှမ်းသွားအောင်မီးလောင်နေတာကိုရေတည်တည်လေးနဲ့သွားဖြန်းလို့မရဘူးရေကအင်အားကြီးရင်တော့ရအင်အားမကြီးရင်ရေဖြန်းလိုက်တာကစီဖြန်းတယ်လို့ဖြစ်သွားတယ်မီးထက်အားကောင်းတဲ့တွန်းအားကောင်းတဲ့ရေနဲ့ဖြန်းပက်ဖြန်းလိုက်မှဒီမီးကငြိမ်းမှာမဟုတ်ရင်မရဘူး
ဒီကြောင့်ကိုတင်ပေးထားပါဒီလောက်နဲ့ရပါလေလို့မလုပ်နဲ့မကြိုလွှမ်းနိုင်ဘူးအဲ့ဒါဖြင့်ယောဂီတို့ခဏတော်ကြအောင်မယ်ဒီကုနေနေရှင်းပြစရာရှိကြလေနေနေဝိပဿနာနဲ့ပတ်သက်လို့ရှင်းပြပါမယ်ဒီကုယောဂီတို့ခန္ဓာကိုယ်တစ်ခုလုံးနဲ့ပတ်သက်လို့ယောယောနံယောရှုမှတ်မယ်ဆိုရင်ရှုမှတ်လို့ရပြီဘလို့ရှုမှတ်မလဲဟောဒီမျက်စိဌာနရှိမယ်နားဌာနရှိမယ်ခန္ဓာကိုယ်ကြီးကိုပြုလုပ်ထားတဲ့ဓာတ်လေးပါရှိမယ်ဟောဘက်ကအတိတ်နာကအာယုံကိုတွေးတောတဲ့အတွေးဌာနရှိအလုံးဌာနအဖြစ်၄ပါး၄ခုအလုံးဌာန၄ခုဒါဆိုရင်ယောဂီတို့တဏှေကုန်တဏှေကန်အဓိကတော့ဒီ၄ခုနဲ့ပဲအလုံးလုံးတာပဲနှာခေါင်းနဲ့အနံ့နှမ်းရှူတဲ့အခါတော့နှာခေါင်းပေါ့ရှာနဲ့ရတာသိတဲ့အခါရှာပေါ့ဒါပေမဲ့နှာခေါင်းနဲ့ရှာကတော့ဒါသိပြီးတော့မတွေ့ရဘူးနေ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 တယ်ပေါ့ဒါကြောင့်အဲ့ဒီနှစ်ခုကိုထားခဲ့လိုက်တာ။ဒါဆိုရင်ယောဂီတို့မျက်စိနဲ့မြင်တဲ့အခါမှာယုတ်နံနှစ်ပါးအဲ့ဒီယုတ်နံနှစ်ပါးဒီကိုမလုံဘဲနဲ့သူ့အလုတ်သူလုတ်တာ။မျက်လုံးဖွင့်ထားပြီးဖွင့်ထားလိုက်တယ်ဆိုတာနဲ့အစင်းကိုမြင်တော့กว่าလို့ပြောဖို့မလိုဘူးသူ့ဟာသူမြင်ပြီးသားမြင်တော့ဟဲ့စိတ်ကလေးရဲ့တိတော့กว่าလို့ပြောဖို့မလိုဘူးသူဟာသူတည်ပြီးသားအဲ့ဒါကိုယောဂီတို့မြင်တိုင်းမှာအဲ့ဒီလိုမှတ်ရကိုမပါဘေးနဲ့ကိုရဲ့လုံးလပယောဂမပါဘေးနဲ့ဒီမြေလုံးကမြင်နေတယ်မြင်တဲ့အတိုင်းတည်နေတယ်ဒီမြေလုံးကမြင်နေတယ်မြင်တဲ့အတိုင်းတည်နေတယ်အိုးငံလေးမဟုတ်ပါရောလားလို့အဲ့ဒီလိုယောဂီတို့နှလုံးသွင်းရဒါမျက်စိနဲ့မြင်တိုင်းရှုမှတ်ဖို့အဲ့ဒီမြင်နေတဲ့မျက်စိသိနေတဲ့စိတ်ကလေးကိုလေ
ကိုယ်နဲ့မဆိုင်တယ်လို့ကြည်ရမယ်ကိုယ်နဲ့မပတ်သက်တယ်လို့ကြည်ရမယ်ဒီဘုံမှာကြိတ်တယ်ဆိုတဲ့လောဘမကြိတ်ဘူးဆိုတဲ့ဒေါသမပါရဘူးကိုယ့်ရဲ့အတ္တဆန္ဒနဲ့ပြုပြင်တာမျိုးမရှိရဘူးမသိရင်လေမောဟဖြစ်မယ်ဆိုတော့မြင်တိုင်းဒါအိုးယုတ်ကအယုံကိုမြင်စေတယ်စိတ်ကလေးကသိစေတယ်ယုံနာနှစ်ပါးကြားတော့လေအဲ့ဒီလိုပဲနာကအတန်လာရင်ဟိနာရင်ကြားပါတော့လို့ပြောဖို့မလိုဘူးသူဟာသူကြားပြီးသားကြားတဲ့အတိုင်းစိတ်ကလေးကလေသိပြီးသားကိုတခູ່မှလုံးเสียရမလို့အဲ့ဒါကိုယုတ်ကြီးတော့မြင်အောင်ကြည့်ရကိုတခູ່မှလုံးเสียရမလို့ဘူးတဲ့ဒီယုတ်ဒီနံသူအလုတ်သူလုတ်ပြီးသားအဲ့တော့ယောဂီတို့ကတဝူးချင်းတယောက်ချင်းသွားလာရင်ဖြစ်စေထိုင်ရင်ဖြစ်စေရရင်ဖြစ်စေပို့ဟိုဒီနာကဒီလိုဂျာတပါယောလားနာကဂျာတဲ့အတိုင်းစိတ်ကလေးကလည်းတိတပါယောလားနန္တရာကတိတပါယောလားလို့အဲ့ဒီလိုနှလုံးသွင်းနေရနောက်အတွေးနဲ့ပတ်သက်ရင်အတွေးနဲ့ပတ်သက်ရင်လေအတိတ်အနာကအာယုံကိုတွေးတယ်တွေးတာကအတိတ်ဆိုတာဖြစ်ပြီးတဲ့အကြောင်းအရာအနာကဆိုတာမလာသေးတဲ့အကြောင်းအရာအဲ့ဒါတွေကိုနှလုံးအကြည့်ကအာယုံသူကဖမ်းဆုပ်တာပေါ့ဖမ်းယူတယ်ယူတဲ့အတိုင်းသိတယ်ဟိုဟုတ်ပါလားမနေ့ကအကြောင်းပါလားမနေ့ပြန်လာမယ့်အကြောင်းအရာပါလားစသည်ဖြင့်အဲ့ဒီလိုတွေးတိုးသိနေတာဒါဆိုရင်တွေးတိုင်းတွေးတိုင်းလေးပဲယုံနာနှစ်ပါးအဲ့ဒါလေယုတ်ကြီးတို့ကြည့်လေငါတွေးတော့မယ်လို့ပြင်ဆင်နေရတာတိတ်မရှိဘူးဒီလိုပဲအကြောင်းတစ်ခုဖန်ပြီးတော့ဆက်ဆက်ရဆက်ဆက်ရစိတ်ကလေးကရောက်သွားတော့တာပဲဆက်ဆက်ရဆက်ဆက်ရစိတ်ကလေးကရောက်သွားတယ်ဒါကြောင့်ဩယခုလိုတွေးနေခြင်းဒီငါမဟုတ်နှလုံးအကြည့်ကအတွေ့အာယုံကိုယူတယ်။စိတ်ကလေးကအဲ့ဒီအာယုံကိုသိတယ်။ယုံနာနှစ်ပါးသူ့လုံသူ့လုံနေကြခြင်းသာဖြစ်တယ်လို့အဲ့ဒီလိုယောဂီများနှလုံးသွင်းရမယ်။နောက်ပြီးတော့ဒီခန္ဓာကိုယ်အထေတရနဲ့ပတ်သက်လို့ဓာတ်လေးပါးဓာတ်လေးပါးကိုမှတ်လိုက်ရင်တော့ရပြီ။ကာယအကြည့်ကိုထားခဲ့လိုက်တော့ဓာတ်လေးပါးခန္ဓာကိုယ်ထေတရနာရထုံတာပူရာအေရာတွံကန္တာတခုခုဆိုရင်ဟိုဓာတ်လေးပါးကဖော်ပြဖောက်ပြန်နေကြတယ်ခန္ဓာကိုယ်ကြီးကိုဖွဲ့စည်းတည်ဆောက်ထားတဲ့ဓာတ်လေးပါးကဖော်ပြဖောက်ပြန်နေကြတယ်ဖော်ပြဖောက်ပြန်တဲ့အတိုင်းစိတ်ကလေးကလည်းသိနေတယ်ဟိုကြည်စံယောက်ကလည်းယောက်လုပ်ကိုလုံလို့နန်းကလည်းနန်းတရားအလုပ်ကိုလုပ်နေကြပါရောလားပူဖို့အတွက်ကိုလှုပ်เสียရမလို့ဘူးအေးဖို့အတွက်ကိုလှုပ်เสียရမလို့ဘူးနာကျင်ဖို့အတွက်ကိုလှုပ်เสียရမလို့ခန္ဓာကိုယ်ကြီးကသူ့လှုပ်သူလှုပ်တယ်လှုပ်တဲ့အတိုင်းစိတ်ကလေးကလည်းသိတယ်ဗျစိတ်ကလေးကလည်းရှင်းရှင်းသိတော့တာပဲယောက်ကဖောက်ပြန်ပြီဆိုတာနဲ့စိတ်ကအလိုလိုသိပြီးသားအဲ့ဒီအတွက်လေကိုယ့်ရဲ့လုံးလပယောကမပါရဘူးဟောဒါဆိုရင်ကြည်စံယောက်ကြီးကလည်းသူ့လှုပ်သူလှုပ်စိတ်ကလည်းသူ့လှုပ်သူလှုပ်ခန္ဓာကိုယ်တစ်ခုလုံးဘလိုပဲနေနေဒီခန္ဓာကိုယ်ကြီးကိုသတိထားလိုက်ပြီဆိုတာနဲ့ယောက်ကလည်းသူ့လုံသူလုံနေကြတယ်နာငါလည်းသူ့လုံသူလုံနေကြတယ်လို့ယောဂီတို့အဲ့ဒီလိုရှုမှတ်ရင်းနဲ့ကိုယ့်ရဲ့ခန္ဓာကိစ္စကိုဆောင်ရွက်နေရင်သွားရင်လာရင်တရားရတာပဲယောဂီများသွားရင်လာရင်တရားရတယ်ဒါကြောင့်ယောဂီတို့ယခုမိမိတို့အစဉ်ပြေတဲ့ဣရိယာပုတ်နဲ့ဘုံတို့55မိနစ်9နာရီတိပုတ်9နာရီတိရှုပါမယ်ဒုနဲ့ဒုစကားမပြောရဘူးကိစ္စကြီးငယ်မရှိဘဲနဲ့အဆောင်တွေပါတယ်လေမပြန်ရဘူးအဲအရေးကြီးတဲ့ကိစ္စရှိရင်တော့ပြန်လို့ရတယ်တို့နဲ့တို့စကားမပြောပဲနဲ့ကိုယ့်ရဲ့အသည့်လေးနဲ့ယခုနောက်ကပြေးလိုက်တဲ့သင်္ခန်းစာသင်္ခန်းစာကရှေ့ကိုတက်တော့မှာနော်ယခု55မိနစ်ပြေးထားတယ်ဆိုတာအဲ့ဒါတခါတည်းကြည်သွားအောင်လို့
တနေ့ရက်တနေ့မတူဘူးတချိန်နဲ့တချိန်မတူတော့ဘူးထိုင်သမျှယုံနာဓမ္မသင်္ခါရယုံနာဓမ္မသင်္ခါရအနိစ္စဒုက္ခအနတ္တမှတ်ခိုင်းတာမဟုတ်ဘူးသူ့အရှိန်နဲ့သူ့ရဲ့သင်္ခန်းစာနဲ့သူမှတ်ခိုင်းတာဖြစ်တဲ့အတွက်ကြောင့်ပြေးလိုက်တဲ့သင်္ခန်းစာကိုယောဂီတို့ကြေမနောက်တစ်ချိန်မှာယောဂီတို့နားလည်မောင်ရင်ပါပြောမှမသိတော့လို့ဖြစ်သွားအဲ့ဒီရှိမှယောဂီတို့တရားရှုမှတ်တဲ့ရှိမှရှေလက်ပေါင်တို့ကိုအာယုံမပြုတ်ဘူးနဲ့တကယ်ကြားနေတဲ့သဘာဝသိနေတဲ့သဘာဝမြင်နေတဲ့သဘာဝသိနေတဲ့သဘာဝဓာလေးပါဖောက်ပြန်နေတဲ့သဘာဝသိနေတဲ့သဘာဝတွေ့တော့တဲ့သဘာဝသိနေတဲ့သဘာဝဆိုတော့ရှေလက်ပေါင်တို့မပါတော့ဒါဆိုရင်ပညာကိုခွာပြီးတော့ရှုမှတ်ရလေးရောက်သွားတယ်အဲ့ဒီလိုလေပညာကိုခွာပြီးတော့ရှုမှတ်ကြရမယ်အလုံးတရားတို့တရားများရရှိနိုင်ကြပါစေကုန်သတည်း